ဒီတော့ဒီတစ်ခါတော့နေပြီးတော့ပြမနာမျိုးရဲ့နေရောင်ပြရင်စီတီကိုတောက်ဖို့ကြမှာဖြစ်ပါတယ်ပြမနာမျိုးနေစီပန်အဝိုင်းကနေရန်ကုန်မန္တလေးလမ်းဟောင်းတိုင်းမောင်းလိုက်ရင်တော်ဝန်တုဆိုတဲ့လက်ဖက်ဆိုင်ပေးကလမ်းတိုင်းဘဘက်ရှိုးပြီးဝင်လာလမ်းဆောင်ရင်နေရောင်ပြရင်ဖျားကိုရောက်ပါပြီ မြတ်စွာဘုရားသည်ကောတံပိနိုင်တံခါတမကီအစီလုံးကြီးကွဲပြား၍ပုရုဇင်းဖြစ်သောယဟန်တန်ဃာတော်များတို့ဝိဝါဒန်တိကျေယုံပေးကြီးဖြင့်နှိမ့်ဆက်လျာပလလဲတော်မှာဝါဆိုတော်မူတဲ့ထိုသောဝါဆိုတော်မူခြင်းအခါအလောအကျွေးမထားဘဲပလလဲစင်မင်း၏လောက်ကျွေးခြင်းကိုသာခံရနေပါသည် တနေ့တော့အခါတကောရောအဖြင့်ပလလဲစင်မင်းကိုနောက်ပါခေါ်တော်မူပြီးလင်ဤမောနာတော်မှာစာ၍ဝနစာကြီးကြွရှိတော်မူရာဓမ္မဒီပါမီတော်ဤမြမပြည့်ကြီးတို့ဆက်ရောက်တော်မူလာပါသည်ပထမရှေးဥစွာတောင်ငူမျိုးတော်၏အရှိမျက်စောညီနောက်တောင်တွင်ခေတရတ္တမူပြီးလင်ပလလဲစင်မင်းနှင့်အတူ နေအောင်ပြအရက်တွင်ဆက်ရောက်တော်မူရာလွန်စာမှွေလျော်ပွဲကောင်းသောကောင်းအပြတ်နှင့်ကြာရင်ကြီးတစ်ခုကိုတွေ့တော်မူပါသည်ပလလဲစင်မင်းသည်ကြာမြင့်ငါးပါးနှင့်ပြည့်စုံသောနေအောင်ပြရင်ကိုမြင်ရာလွန်စာဝမ်းမြောက်လာသည်နှင့်ဤဌာနတွင်နေတတ်တော်မူပါရဲ့တင့်လျော်ပါသည်ဘုရားဟုရှောက်ထားရာရှင်တော်မြတ်ဘုရားလည်း ပလလဲစင်မင်းဤရှောက်ထားချက်ကိုလက်ခံတော်မူပြီးလင်နေအောင်ပြကုန်းတွင်တနည်းမြတ်တည်င်းတုံးတော်မူပါသည်မြတ်စွာဘုရားရွှေလက်ထက်တော်အခါနေအောင်ပြကုန်းနှင့်နေအောင်ပြအင်းသည်မြို့ရွာမနီသောတောကြီးအတွင်း၌တည်ရှိပါသည်မြတ်စွာဘုရားသည်နေအောင်ပြကုန်း၌လက်ရနံပါးဖြင့်ဆက်လျောင်း၍ ဖလာသမပတ်ဝင်စားတော်မူပါသည်ပလလဲစင်မင်းသည်ကြာရင်ကြီးအတွင်သို့သက်စင်းပြီးလင်ကြာဆွဲကြာရင်တို့ကိုနှုတ်၍ရှင်တော်မြတ်ဘုရားဆက်ကဲ့ရာမြင်ချက်စွာပုံပေးသုံးဆောင်ပြီးလင်မြတ်စွာဘုရားသည်မြေမိုးတဲ့ရှိန်အတွင်ရေတုံးတော်ကိုဝတ်ဆင်း၍နေအောင်ပြကြာရင်ကြီးအတွင်၌ရေတုံးတော်မူပါသည်ရေတုံးတော်မူပြီးနောက် တပန်နေအောင်ပြကုန်း၌တည်င်းသုံးတော်မူပြန်ရာနှစ်ပေါင်းများစွာတို့သည်မြတ်စွာဘုရားထံသို့လာရောက်၍တရားတော်ကိုနာကြရာရှင်တော်မြတ်ဘုရားသည်လည်းမဟာတမယသုတ်တန်နှင့်တကွာဒါနကထာသီလကထာစသောတရားတော်များကိုဟောကြားတော်မူရာနှစ်ပေါင်းများစွာသောတာပတ္တိဖို့သို့ဆက်ရောက်ကြပါသည် ထိုသူတရားဟောတော်မူပြီးနောက်ထိုတော်တောင်တွင်ကျဆားရနေသောတာဘဖြစ်သည့်တောစင်နှစီသည်တောနှင့်အလေးကြောက်ပေါက်ရောက်သောကျမ်းများကိုနာမောင်းဖြေးဆောင်၍ရှင်တော်ဖရာအားကက်လူရာတွင်ပလလဲစင်မင်းသည်ထိုကျမ်းကိုအရင်ညှင့်၍ကျမ်းရေးအဖျော်ဖြစ်ဖြစ်မြတ်စွာဘုရားကိုဆက်ကဲ့ရာသုံးဆောင်တော်မူပြီးလင် တောစင်နစီကိုရှူ၍ပြုံးတော်မူပါသည်ပြုံးတော်မူသောအကြောင်းကိုပလလဲစင်မင်ကရှောက်ထားရာရှင်တော်မြတ်ဖရာကဤသို့မိတ်တော်မူ၏။အိုပလလဲစင်မင်ဤစင်သားဖသည်ငါဖရာအကြံတို့ဖြင့်ရိုသေစွာပူဇော်လူတန်းပေး၏။ထိုကုသိုလ်ကြောင့်စင်သားဖသည်ဤနေအောင်ပြအရက်ကိုအုပ်ဆိုး၍ဘုံတို့ကိုကြီးမာသော မင်္ဂရိမြဖြစ်လက်တံဤနေအောင်ပြအရက်တွင်နန်းတီ၍ဆလက်တံငါတရင်သုံးတော်မူရဖြစ်သောဤနေအောင်ပြကုန်းသည်ကဘာဆုံးသည့်တိုင်အောင်အယုတ်ဆအောင်မြင်ဖြစ်၍ထိုရက်ကိုအမိပြုသောမင်းတိုင်းပင်လေရံအပေါင်းကိုအောင်မြင်ကုန်လက်တံဤနေအောင်ပြကြာရင်ကြည့်သည်အမြဲတည်သောအင်းမဟုတ်ပင်ရံခါအင်းဖြစ်၍ရံခါညီညွတ်သောမြေပင်ဖြစ်လက်တံ ကြာရင်ပြောက်၍ညီညွတ်သောမြေဖြစ်သောရောက်တိုင်းဤဌာနတွင်ဘေးအင်္ဂရိတို့၏
Tina Sayamin Pilate, No Pia Taya Sipin Letter, Tadanado, Natalia Jodo Akan Hai, Inia Jai and Nidrin, Tenji Gotain Polatan, Jata Gosan Polatan, Inia Jai and Nidrin, Lanji, Tao Miao Twin Letter, Mapiai Tadanado, Gansa Sanya Yi, Tonga of Jusudo, Matita Babolatan Huye. ຈະໄດ້ໄປແກ່ပါတယ်ປະລາແລະສິມິນນີ້ດອສັນຕາພາໂຕມິດສໍພະຍາກູອຸໄຂຫນີບົງຜິດပါတယ်ນິຍອງປຽນຊີດີດອຜິດເປົ່າລະບົງມາຖ້າຕົງອັນຕະເສດຊາຄຸນນີ້ກະສົງລາຊັນກຸຍແນນິນຍາດ້ວຍແລະເວມິຸນນີ້ວັກກະມຸຍາປະທະມັນວັນຊິນສຍາຈີອຸສັນລາອຸຈີຍາມາກະລະມາດໍສໍຍິນລະກ້ອງໂຕຍີກໍຊີອິມແທ້ດ້ວຍ ဖျားတီရအမိတ်ပေးခင်ရခြင်းကြောင့်ဆရာကြီးဦးဆန်လာဆရာညီတော်စောရင်တို့လေဦးတို့သည်ထူးဆန်းစွာတညင်တညွတ်ထဲအင်းထဲမှာနေစာကုန်အလဲတွင်ပနေရိုက်ပြီးနေရှင်ပြီးကိုးထွာဖျားတီ၍ကဆုံလာဆန်ဆယ်ရနေညနေ၃နာရီတွင်ပြင်းမြောက်ခဲ့သည်ပလာလဲဆင်မင်းနှင့် တော်စင်တာဘာတို့မြတ်စွာဘုရားကိုဥခိုင်းနေပုံဖြစ်ပါတယ်။နောက်တစ်ချိန်တွင်ပထမဘုဘူအောင်မှဇေဒီတော်အားညံတော်မြစ်တင်ရန်နေမဟာဇေဒီတီရန်အရှင်ကြောက်ရောက်ပြီးဖြစ်ကြောင်းလမ်းညွှန်ခဲ့သဖြင့်ရွှေကျက်တော်မှာမေယကာကြီးဘိုးရှံ၎င်း၏ဆရာနှစ်ကိုရတတ်တော်ရှိသည့်ထွေရပေါ်ရသေးကြီးဥပညာဗလာတို့တွင်ဆုံးညှိနှိုင်း၍ ဝိသံမြာကြီးဆုံးဖြတ်ချက်အရမဟာစေတီယာတရားရှိတောင်တမိုက်တီယန်နှင့်ဝဲနမဲအနေဖြင့်ပြည်လုံးချမ်းသာမဟာစေတီတော်ကြီးဟုခေါ်တွင်စေတဲ့အယံစေတီရှစ်စုအားနှစ်ဆောက်ခွနတောင်စီရန်တော်မြင့်ရန်ကိုလည်းဆုံးဖြတ်ခဲ့ကြသေးတယ်။နောက်တနေရာကတော့စင်ပြူတောင်ကိုကံဖျာကြီးနဲ့တနစ်တဲ့တူတူဆောက်ခဲ့တဲ့ပြမနာကိုကံဖျာကြီးပါပဲ။ နေစီပန်ဝိုင်းကနေရန်ကုန်မန္တလေးလက်ဟောင်းတိုင်းမှာမြင်းရုပ်ဘက်ကိုမောင်းလာရင်မြင်းရုပ်မိပိုင်းမှာရှမ်းကန်ပလံအတိုင်းပလံရင်ရှမ်းကန်တောင်မှာဖျားကိုးစုကိုတွေ့ရပါမယ်။အဲ့ကနေနှစ်ဆင့်ရှိုးလာရင်ကိုကံဖျားကြီးရောက်ပါပြီ။စင်ပြူတောင်ကိုကံကြီးရဲ့ပုံစံတို့အတိုင်းမှာကုန်းပြင့်ပေါ်မှာတည်ထားတာပါ။ Iro channel ego, subscribe lo yati, subscribe li lo thabe bao shin, jesu tumare. Jimana mute ga pia pilo, tenge samja muga buka mare. Bota win beji ga regale, mapia masibe, akam niba mikea ware. Kogan pia jigani, loga yen name piago, shin li gutwa lo yare langa petalo, matakea babu. Now we do maro, loka ya ni piya go win fure metanli timbi ba meshi.
Kohan Piaji, Bigalia Maro, Loga Yanine, Loga Mara Zein Piana Suga, the Patasha Zima Dishibare. Loga Marazin City Dom Yaji, Mido Mingurang Tito Dinkabi, Boda Yawado Myama, Tangua Lisa Gokuni, Dudia Kabasi Bina Bai, Neanya Ludike Abare. Tangua Shisa Dikuni, Sola Saneya, Satonya, Salia Nidodi, City Doma, Jamji Kum Nukejan, Deponi Doka Duke Abare. Jimena Mutia, a year ah, Shakinga Ninja Hui Lagan, Sham Bata Sagabi Bim Mona Hui Lagan, Kawa Kabi, Yamatare, Tamnia, the Sali Kuni, England Yamadudia Sibwe Abi, England by name Yani, Yama by name Yakwesaya, Dangu, Masangam Yune Enne, Sanam Yune Goshen Hakayadi, Nation Sanam Yune. Ninja Yakub Yumanati, the mule about when Pikabi, a sea gas on Pi, Nasia who call a caddy. Loka Morrison City Dom Yaji, Tinja Kedo, Gongu Gong Anne, Gong Tokui a sweating, Ninja Mute TV, Nibong Hashakuni a jar, Gosa Dorre. ထောင်နေရာ ထောင်ရှိရှစံငါခုနှစ်ဒီဇင်ဘာလ3ရက်နေ့တွင်ဂျမနာမျိုးငင်းကျန်နေကျန်သည်အင်္ဂလိပ်နေရှင်လက်အောက်ကျရောက်ခဲ့ရသည်နေရှင်ဗြိတိသျှလက်အောက်ကာလတွင်စီဒီတော်ကြီးပရဝံအတွင်ရှင်အောင်ခေါလောင်းတော်တုံးခုတော်အားလှူဒန်းထားခဲ့သည်ဒုတိယကပ္ပစေပြီးနောက်ပိုင်းထောက်ကွာ 59 ရှင်ရဲ့ပေပေါင်းများဖုံးလွှမ်းနေခဲ့ပြီးရှင်လင်းမြတ်သူလည်းမရှိထင်းသိမ်းမိကောပကလည်းမရှိသဖြင့်ထိုရှင်ကသာသနာပြုပုဂ္ဂိုလ်ဦးစောလအဖေကြီးအဖွဲ့မှလောကမာရစိန်လောကယန္တိနှင့်ဖျားကိုစုတုံးစုသောကောပကအမည်ဖြင့်ဇေဒီတော်ကြီးကိုထိန်းသိမ်းပြုပြင်ခဲ့သည်အယုံခံတဆောင်၄ဆောင်နှင့်ရုပ်ပွားတော်များတိထားကိုွက်ခဲ့သည်
Pyinmana myo ne long san ya nyaw yin to bwa do chin ba ya maha bodhi nyam mi phit par de